င်စွန်ကိုရေးဒိုရီဒိုရီပြားစီရေးဖြောင်းမှန်မှန်ငယ်ရေးဒိုရီ MDCF အဖွဲ့ဝင်တွေဟာဗန်နူလာပန်းချံအနီးကနေစတင်ချီတက်ခဲ့ကြပြီးလမ်းတစ်လျှောက်မှာလည်းသူတို့အဖွဲ့ရဲ့တောင်းဆိုချက်တွေကိုကြွေးကြော်ခဲ့ကြပါတယ် MDCF ဖွဲ့ရဲ့ရုံးဖွဲ့မှုတူဖြစ်တဲ့ကိုစန်းအောင်ဝင်းကဒီကနေ့ဆန္ဒပြပွဲနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ကျွန်တော်ဒီနေ့ဆန္ဒပြရခြင်းအဓိကအကြောင်းက၃ချက်ရှိတယ်။တရားဥပဒေစိုးမိုးပြီးပြီးတော့တရားစီရင်ဖြောင်းမတ်မှန်ကန်ရေးပြီးတော့ ဒီ2008အခြေခံဥပဒေပြင်ဆင်ဖြတ်သိမ်းရေးအဲ့ဟာဒီကဥတည်ပြီးတော့ဆန္ဒပြတာ2008အခြေခံဥပဒေဒီဥပဒေကပြင်ဆင်တဲ့အဥ္ဇာကိုပြင်ဆင်ရမယ်ပြင်တဲ့အဥ္ဇာကိုပြင်ရမယ်ကျွန်တော်တို့စိတ်ရင်အမှန်ကိုပြောရမယ်ဆိုရင်ဒီဥ္ဇာတော်ုပ်လုံးကိုပြောင်းပြရတော့မယ်ဘာကြောင့်ဒီဥ္ဇာကြီးရှိနေတဲ့အတွက်ကျွန်တော်တို့ပြည်သူတွေခံနေရတယ်အခုချိန်ဒီသူတို့လှုပ်သမျှအားလုံးကိုကျွန်တော်တို့ခံနေရတယ်ဒီဥပဒေရှိနေတဲ့အတွက်ကျွန်တော်တို့ကလက်ရှိအထောက်သားနဲ့တရားဆွဲတော်တော့ဘယ်တရားရုံးမှလက်မခံဘူးဘယ်စခန်းမှမအမှုဖွင့်နေရဘူးဆန္ဒပြခဲ့ကြတဲ့ MDCF အဖွဲ့ဝင်တွေဟာ ကြောက်တရားတရားရုံးမှာပုံမှန်16နဲ့တရားစွဲဆိုခံရရတဲ့ MDCF ခေါင်းဆောင်ကိုထင်ကျော်နဲ့ကိုစိုးစော်တို့ရဲ့ရုံးထုတ်မှာဆက်လက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။စစ်မှန်တဲ့ဒီမိုကရေစီရရှိရေးကုံစည်းနှုံးကြဆင်းရေးအတွက်အစိုးရအနေနဲ့ဆောင်ရွက်ပေးဖို့ဒီကနေ့တရားရုံးထုတ်မှာကိုထင်ကျော်ကတောင်းဆိုခဲ့ပါတယ်။အဲ့တော့ကုံစည်းနှုံးကြဆင်းရေးတရားဥပဒေစိုးမိုးရေးနဲ့ဘလောက်ထိပတ်သက်တယ်လဲဆိုရင်နှစ်ပေါင်း90စော စစ်ဘော်ချုပ်တွေစစ်အာဏာရှင်တွေမတရားစီးပွားရေးဆာပြီးတော့ကြီးပွားခဲ့တဲ့မြန်မာနိုင်ငံရဲ့စီးပွားရေးအရင်းမြစ်ဟာခရိုနီတွေနဲ့စစ်ဘော်ချုပ်တွေလက်ထဲမှာပဲရှိပါတယ်။အဲ့တော့တရားဥပဒေစိုးမိုးရေးအတွက်ဖြောက်မတ်မှန်ကန်တဲ့တရားစီရင်လမ်းကြောင်းပေါ်မှာစစ်ဘော်ချုပ်များနဲ့ခရိုနီများကိုသူတို့ရဲ့ပိုင်ဆိုင်မှုတွေကိုစနစ်တကျစီးစစ်ရမှာဖြစ်ပါတယ်။ဒီကိစ္စပြည်သူတွေတင်မြှောက်ထားသောအယက်သားအစိုးရနဲ့အယက်သား ဥပဒေပြူရဲလွတ်တော်ကိုဒီနေ့မေတ္တာရက်ခင်ရတဲ့ကကျွန်တော်တို့ဖော်ထုတ်ထားတဲ့အမှုတွေကိုအမြန်ဆုံးစီစစ်ပြီးတော့မှတရားဥပဒေလမ်းကြောင်းအရဖြေရှင်းပေးပါလို့တောင်းဆိုပါတယ်အဲ့ဒီလိုမှမရရင်ဒီတိုင်းမြေကဘရောမဒီမိုကရေစီမရဘူးလို့ပြည်သူအစီအစဉ်များကိုပြောကြလိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆန္ဒထုတ်ဖော်မှုနဲ့အတူမြောက်ကလာပါမြို့နယ်ပြည်သူပိုင်အားကစားကွင်းနဲ့ပတ်သက်ပြီးအစိုးရအနေနဲ့တလအတွင်းဖြည့်ရှင်းပေးဖို့ MDCF အဖွဲ့ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်ခင်ဗျာ Goiê! Goiê! Goiê!